ich hoffe nur und Nein, wir sind die Azad Rider ga. Nau kan lu ji ba di re ha. Aku nwe ya di piang shwe ma Man City tin ne piang jin ne lo TV pyo ja lai ba de. Nai bisi Azad Rider Max Ewe ga ji ba di re ne agent nwe ga Man City tin ne piang shwe jin ne tru ye san na chang pyo ga da wo chano debut nai ma de. Chano lo Man City tin ne swe ne mu ri pyo lo ni ba de. Ji ba di re ha balon tamai ne chao sei ji dou nau kan lu phit la ma ba lo. Jaman tin LB Z ko pyo da ba de. Guardiola aku nwe ya di piang shwe ma Croatia nau kan lu ko atin lu sin ne the twin mo sei ya that tan ni da chao. Messi ဒီနေ့ ဘက်က အပြောင်းအကျဖြစ်မြောက်လုံဆောင်ပေးနေတာဖြစ်ပါတယ်။အသက် 22 နှစ်အရွယ်ရှိနောက်ခံလူဟာ Messi ဒီနေ့ ပုဂ္ဂိုလ်ရေးသဘောတူညီမှုရရှိထားပြီဖြစ်လို့ German ကလည်းဟာ အပြောင်းအကျအတွက် Manchester ကလည်း ဆွေးနွေးမှုတွေပြုလုပ်နေတာပါ။ Leipzig အသင်းဟာ Jiwa Dire အတွက် Messi အသင်းစီကနေ အနည်းဆုံး Euro 100 လိုချင်နေတာဖြစ်ပြီး ဒီအပြောင်းအကျဖြစ်မြောက်ခဲ့ရင် Croatia Leverkusen နောက်ခံလူဟာ ကမ္ဘာဈေးကြီးဆုံးနောက်ခံလူဖြစ်မှတ်တမ်းတင်ခံရမှာဖြစ်ပါတယ်။ Messi အသင်းဟာ Kovacic ကိုချက်ရေးသင်းကနေ ပေါင် 25,000 နဲ့ခေါ်ယူပြီးနောက် ခန်းစစ်ပိုင်းကိုအားပြေဖို့လှုပ်ဆောင်နေပါတယ်။မန်စီးအသင်းရဲ့နောက်ခံလူဖြစ်တဲ့လာပေါ့ဟာအသင်းအားထွက်ခွာဝယ်ရှိသလိုဘောဂါကလည်းအသင်းမှာဆက်ရှိဖို့မသေချာတာကြောင့်ဒီဘက်ဂွာဒီယိုလာဟာဂျီဗာဒီရဲကိုခေါ်ယူဖို့ပြင်ပထားနေရဖြစ်ပါတယ်။စပိန်လူမျိုးဒီဘက်ဂွာဒီယိုလာဟာငယ်ရွယ်တဲ့ဘောလုံးဆွဲဆောင်ရေးကိုသဘောကျတာကြောင့်နာမည်ရသည့်ဆူလာတဲ့ဆက်ထင်းမှုအသင်းနဲ့ခေါ
Vare. Then a certain year she now can live up, you get a yadiga, life is it then, Lizan away power and Kazagavi, don't go to you, Kavare.